မနေ့ကဘုရားရဲ့ကုံတော်ကြီးတန်းဆောင်ကုံတော်တမျိုးကတန်တော်သောတော်ပါသမထာယသမန္တိစေတိဘုရားရဲ့သွားကိုယ်တွေကမြေကြားရဲ့လားဆရာဖြစ်ရသေးရောသွားချက်ပါကစိတ္တရပြည့်နေကြရတယ်ဒီစစ်စစ်ဆယ်လိုက်တော့ဘုလိုကြီးစာရင်းနဲ့ရှိမယ်ကဇာတိတောင်းကြလို့ရိုင်းဆိုင်တာဒေါသတွေတောင်းကြလို့ရိုင်းဆိုင်တာတရားမှုတွေတောင်းကြလို့ရိုင်းဆိုင်တာဒီအရင်းတက်ကြီးကိုခံပြီးတော့ဒီရင်တက်ပြင်းရှင်းတော့တာစိတ်ကြီးကြီးစီနေတဲ့ဆိုရင်ကြည့်ကြည့်ရပါတော့ပဲကိုရတိုင်းယဉ်ကျေးတယ်လို့အများသတ္တဝါတွေပဲယဉ်ကျေးရှင်ဘုရားအတွက်ပါလေယဉ်ကျေးရှင်ရောယဉ်ကျေးရှင်ကြီးရှင်ကြောင်းယဉ်ကျေးရှင်ရဲ့အကြီးကြီးပါလေသူလာဆောင်ပြီးတော့ဟောကြားခဲ့တယ်ဆိုတော့ဒီလိုဟောကြားရတာကြည့်ဝါရကသာမှန်နေဖြစ်ဆိုပြီးတော့လူကြီးတော်ဆံပြီးတော့ဝိတ်ကြွားလို့မဟုတ်ပါဘူးအထူးအားဖြင့်အစာစာအယူဝါဒတွေချုပ်ချက်ဖို့ရမဟုတ်ပါဘူးသူကြည့်စီဖို့တက်တက်ပါပဲဟုတ်လားအဲ့ဒါမင်းကသိသွားပါပြီဒီနေ့အစီအစဉ်ရတဲ့ကြားရစံတော်သောကဝါသမထာယသမန္တိစေတိဆိုပါလေတပြည့်စေကြပါဦးမယ်ဘုရားရသော်ဟာသံတဖြစ်တော်မူပါလေသံတဆရာရှင်ဖြစ်တယ်ဆိုတဲ့အတွက်ကိုရပါတယ်ရှင်ဖြစ်တယ်ဆိုလို့ရှိရင်ဆုံးလို့ရှားရှားမရှိဘူးဆိုတာသိရပါဘောသူလှုပ်ရှားတာဆိုတာကိုယ်လှုပ်ရှားမှုနဲ့စိတ်လှုပ်ရှားမှုအနေနဲ့စိတ်လှုပ်ရှားမှုကိုလည်းအဲဒီစိတ်လှုပ်ရှားမှုကလည်းပဲတန်ရှင်းသောစိတ်လှုပ်ရှားမှုနဲ့မတန်ရှင်းသောစိတ်လှုပ်ရှားမှုနည်းနည်းလေးကတန်ရှင်းသောစိတ်လှုပ်ရှားမှုကိုပြောနေလို့ဆိုပါအဲမတန်ရှင်းသောစိတ်လှုပ်ရှားမှုဆိုရင်တဘောကတော့ငြိမ့်ချင်တယ်ဆိုအသေးပဲပါ။အဲဒီလေဆိုတာငါကအပူကြီးရှိတယ်အပူကြီးငြိမ့်သွားတဲ့သဘောပါပဲ။အပူကြီးဆိုတာကတော့စက်တရိုးတော့ရှိပါတယ်။အဲဒီစက်တရိုးတွေကအရေးပါလို့အပူကတော့သုံးမျိုးပါပဲ။အဲဒီသုံးမျိုးကတော့သာကသမဟုအယုံသမဟုဝါရီသမဟုအဲတည်းရောသောတာစိတ်ပြည့်စုံသောမုံရုပ်ဟုပြင်သာဟုဖြစ်သေးဟုသက်သမသောတာဟုမောဟတကယ်သိသိကြည့်တဲ့တရားတွေပေါ်မှာစိတ်ရဲ့သူပုံမှန်မပြတ်သားဟုမိုင်လဲဖို့ပါလေ။ကျေနပ်ပါမယ်။အဲဒီဆိုဒီလိုသာမီးသုံးမျိုးလို့ခေါ်ပါလေ။အဲဒီမီးသုံးမျိုးဟာလူတွေမှာအမြဲမပြတ်လိုက်ပါပြီးတော့လုံချောင်းနေပါလေ။ဆိုတော့အများကြီးကတော့လုံမှန်းတည်းမရှိပါဘူး။လုံမှန်းမရှိတော့ဆိုတော့အနည်းငယ်ဖြစ်တဲ့ဒီတုံးလို့ဆိုရတယ်အဲဒီမျိုးကြီးအကုန်လုံးလုံးသွားတယ်ဆိုတော့အဲဒီမျိုးကြီးအကုန်လုံးလုံးသွားတော့သေရာတော့ကမောဟအလိုလိုက်ပြီးတော့ဖြစ်နိုင်တဲ့ပါကုသိုလ်တရားတွေအကုန်လုံးလုံးသွားတယ်ဆိုတဲ့အခြေအနေရပါတယ်နောက်နောက်ဘဝတိဖြစ်ဖြစ်ဆိုင်တဲ့ဘဝကြည့်နေတဲ့အဘိသင်္ခါရခေါ်တဲ့
အဲ့ဒီတရားတွေလည်းအကုန်လုံးရင်းသွားတယ်လို့ဆိုလိုပါတယ်။စိတ်ကရင်းသွားတော့ကိုယ်လုံးစိတ်သုံးမျိုးလုံးအပြည့်အဝဟာဆက်ရှိလာတယ်ဒီပဲအစွဲလာဘာမှမရှိတော့ဘူး။စိတ်ကမကျတဲ့ပုဂ္ဂိုလ်တွေမှာဆိုလို့ရှိရင်မတန်ရှင်းတဲ့ကိုယ်လုံးစိတ်ကအပြည့်ဘူး၊တန်ရှင်းတဲ့ကိုယ်လုံးစိတ်ကအပြည့်ဘူးကကောင်းကျိုးနဲ့ဆုံးဖြတ်တည်ပြီးနေတယ်လို့စိတ်ကကုန်ဆုံးပြီးတဲ့နောက်ပိုင်းမှာဤကကုန်ခါရပုဂ္ဂိုလ်ဟာသတ်ရှိလာတဲ့ဒီပဲဒီကလေးမတိုင်ရှိတာဘာမှမရှိအပြည့်အမူကြီးကသတ်ရှိတော့နောက်တော့ဘဝကြီးမှာအကျိုးမပြီးတော့ပြုကမတ္တကိရိယာလို့ဆိုပါတယ်တော့ဒီတော့ဘဝဖြစ်စေတဲ့အတိသင်္ခါရခေါ်တဲ့စံကြီးလို့အကုန်လုံးယူနေကြတာပါအဲ့ဒီပုဂ္ဂိုလ်မျိုးကိုစံသတ်လို့ခေါ်ပါတယ်စံသတ်ယောဂဆရာကြီးတကိရိသာလှုပ်ရှားခြင်းတော့ရုပ်တဲ့နေတော်မူပြီးတဲ့ဆိုပါတယ်စိတ်ကိုအင်ကြီးရတဲ့အခြေအနေပေါ့လားဘုရားမြတ်စွာဘုရားစံသတ်ကိုယ်ရည်ရဖို့ဆိုတာတစုံတစ်ယောက်ကဆက်ပြီးရတာမဟုတ်ပါဘူးကိုယ်ဟာကိုအညီကျရင်ကသံတပါလို့ဒီလိုရှင်းရလို့ရတာမျိုးမဟုတ်ပါဘူး။ကိုယ်ရုပ်ကိုယ်ဟာဖြစ်ဆိုင်ဆိုင်ရှိပြီးရှင်သောမှုအစဉ်သာဆက်ရတဲ့ဉာဏ်နဲ့ရှားတယ်၊နာမ်နဲ့ရှားတယ်၊ရှင်းနိုင်ပြီလား။ကိုယ်ရဲ့ဆံနဲ့သောင်းလုံးနဲ့လား။ရှားတယ်၊ပြန်လို့ရှားတယ်လို့။ကိုယ်ရဲ့စိတ်ဆိုင်ပြီးတော့ဒီကားရဲ့ဆရာဆက်ပြီးတော့ကျိုးကျိုးလေးရှင်ရရှိအောင်လို့ပါတကယ်ဆုရှိပြီးဒီကဘာဝနာတရားပါဘူးဒီကဘာဝနာတရားအဆွတ်တော်ဘူးတကယ်ဇာတ်တော်ကမောပိဋိဒါမြည်ရင်းအကုသိုလ်နဲ့နေတော့ဘဝရှိစေတဲ့အတိတ်ကလည်းခေါ်တဲ့ကံလို့မျိုးဆိုတာဒီလိုတိစ္ဆာဘာဝနာတရားအဆွတ်တော်ရှိပါပဲရှိရှိတော့ဘုရားရှိခိုးတယ်ဒီလိုအဆုသွားတော့ဒီစီကမြတ်အဆုကြီးအရိယာပုလို့အဆုကြီးဒီစိတ်ဆံကြရတယ်အဆုသွားတော့ဆက်ရတာကစိတ်တိုင်းမှတ်ရှိသေးရင်စောင့်လို့ရှိထားတာစောင့်ရတာဒီစံတရားကိုပြောပါတယ်သွား၆ပါးကဖြစ်တဲ့အိလိုက်သူရှိစေလိုက်ပြီးတော့ဆွေဆွေရေးရပါလေရှိမှတ်ရှိမှတ်နိုင်တော့အောင်လည်းပဲအားစိတ်ကြည်ရရှိခွေးအောင်ဒီရှိမှတ်တဲ့စီရောက်အောင်သုံးအားစီပြင်းပြရပါမယ်စံတော်ဖွဲ့ဖြစ်တဲ့ဝိတ္တကခေါ်ရဲအရင်မှသိနေတဲ့ချင်းသေးတဲ့သူ့စိတ်ကလည်းပါရပါတယ်ဒီဝေယူဟုရှိခွေးအောင်နဲ့ရှိမှတ်တဲ့စီရင်ရေယူပြီးတော့အဆက်ကြီးဆိုလို့ရှိရင်ဆွေရတဲ့ဒီလေးရှိပြီးတော့အဲ့ဒါကစကလေးဝတ်ကြတော့အရင်ကြတော့အဲ့ဒီအခိုက်တော့အာရခကိုယ်တတိယပါတော့ဆိုတော့စိတ်ရှင်ပါကလားຢာသာမီးမို့လို့သောတာပန်ဖြစ်လို့မောဟမီးရဲ့မောလို့ဝင်လေးဝင်ရောက်ပြီးတော့လုံးလုံးရှာစားလို့ကိုယ်တော်ရှိရမလို့လည်းသူကကာကိုစားတယ်တစ်ချက်တည်းရှိလို့ရှိရင်တစ်ချက်သာကာကိုရပါတယ်မိကိုကျူရင်းပြီးတော့ကာကိုရင်းကိုအနိုင်ယူပါဆိုရဲရှုပ်ရှုပ်စကားအတိုင်းပဲကိုရင်းကအဖြစ်ရရှိတယ်ဇာကတော်ကပူလောင်လက်ပြီးတတိယကျူရင်းကာကိုရသမနစ်စိတ်ကနေစိတ်ကနေဝင်လို့ပေါ်လိုက်အားဖြင့်ပေါ်ရလိုက်ပြီးရှိရှိအားဖြင့်ကာဝေဟုလုံးပြည့်စုံပြီဆိုလို့ရှိရင်အဲ့ဒီကြီးကြီးဖြစ်ခွင့်မရအောင်ပြိမ့်လိုက်ဖွဲ့ရတော့တယ်ပြိမ့်လိုက်ဖွဲ့တောင်းလိုက်တာဒါအာဝရဏဆိုဒီတတိယအာဝရဏဆို
ဖြစ်နေဆိုလိုက်တော့ရာဂကြီးကိုဝင်ရောက်ပြီးတော့မလောင်ဘူးပေါ့ဒုက္ခလုံးလုံးဆုံဆုံဖြစ်သွားတယ်မိလည်းဆုံရဲတော့ရပါတယ်လုံဆုံနေဆိုလို့ရှိရင်ဇာရောဒမောဟအပူဟတာရှိဘူးပေါ့အဲဒီကနေအပူဟကမှလုံရောက်တာပေါ့ဘူးမုတ်တိဆိုတာပေါ့သူချာချာတော့လုံရောက်တာမဟုတ်သေးဘူးပေါ့တတိလေးဖြစ်တဲ့ခိုက်တာတွေမှာလုံရောက်တာဆိုတော့ဘူးမုတ်တိပြောမဲ့ဆိုမုတ်တိပဲဆိုရပါတော့အဲဒီကိစ္စဆုတ်ရှားမှုရဲ့ဆုတ်ချေကလုံရောက်တာပဲတစ်ချက်အမှတ်ကိစ္စလေးဒီတစ်ချက်လုံရောက်တာနဲ့ရှင်းပါလိမ့်ဒီတစ်ချက်လုံရောက်တာပဲဒီတော့ပူတိုင်းကဆက်ဆိုင်နေရင်းနဲ့တစ်ချိန်ဝေးပါတာပဲအင်းနဲ့ဝေးတဲ့ဆိုရင်ကြည့်ပါလေစေတာဆန်တိပါတာပဲစေတာစေတာရဆန်တိပါတာဆန်တိပါတယ်အဲ့ဒီလိုမျိုးလောက်နေတဲ့ပုဂ္ဂိုလ်ဆန်တိခေါ်ပါလေသူတို့အတိတ်တည်းဝေးသွားတဲ့ပုဂ္ဂိုလ်ပဲအချိန်ကြီးဆန်တဖြစ်ဖို့ရာအတွက်အစွာရှိဥစွာရှိမဲ့ရှိမဲ့ဒီသာဓုသာဘောအခုလူဝင်ရှိနေပါလားသာဓုသာဘောတစ္ဆာဝုဒီကြီးခေးနေတယ်ကောဟိုဒီကျုပ်အသေးစားလို့ရှုလိုက်တဲ့အခါကျတော့စွန့်ရည်ဆိုတာအောင်းဝယ်ပေါင်းလို့ဖြစ်လာပါတယ်စွန့်ရည်ရလာတဲ့အခါကျတော့တကယ်ကိုစံတာဖြစ်နေပါတယ်ကိုယ်ရက်သာလည်းပဲသူ့ကိုယ်လည်းဆက်သပ်ပြအောင်ကိုလိုတိတာလူရဲ့ရှင်းလို့ယူရပါတယ်ရှင်းလို့အေရာပြီးမှဥပဒနာများပြီးအရှင်းလိုက်တဲ့ဒီတော့အသေးစိတ်အသေးစိတ်ဒီလိုပါရင်းနေပြီးတော့ပန်းရှင်းရှင်းကျဲအရိယာရှင်းရပါတဲ့အခါမှာတကယ်ကိုဆန္ဒဖြစ်တော့ဇာတိပြေကြောင်းနဲ့ပြေလို့ဇာတိပြေကြောင်းတော့ရှိသောတာပိစီအကြောင်းနဲ့ကျောင်းလာတဲ့သောတာသောတာကြီးကိုဝင်ပြီးတော့သုတ်ဆရာကြောင့်ရှိတော့မြတ်စွာဘုရားမှာဘောဓိယအာရုံတွေကိုကိုယ်ဝေဟောဝံမပြတ်မသားရှိတာတော့ရှိတယ်မိခေါ်လာရင်လည်းမရှိအကုန်လုံးဖြည့်ပြီးဖြည့်ပြီးလာတာရှိနေတော့မောဟဆိုတာလည်းမောဟနဲ့လည်းသာသာကျတော့ရှိနေတယ်ဆရာတို့ကမောဟဖြည့်တာတော့ရှားဘူးကျင့်ကြံကုန်မှာသံသလို့ခေါ်ပါတယ်ဒိဋ္ဌိသတ္တရှိနေတဲ့မှာဒီရကသောကမောဟာအရေးကအစားဆုံးပါပဲသူတို့ကိုပြောလိုက်လို့ရှိရင်ကြားတဲ့ဟာတွေလည်းပဲဆက်ချဖို့ကျင့်ကြံပါပဲဒီတော့ဒီသုံးမျိုးဟာအကုသိုလ်စိတ်ရဲ့အကျိုးရတယ်အောက်တုတ်သိရတာဟာဒီတရားသုံးမျိုးအရင်ခါရသက္ကာရာဂာခေါ်တဲ့လောဘအရင်ခါပြီးတော့စိတ်ချတာလှုပ်လှုပ်ရှားရှားဖြစ်ရတာဟိုအာရုံရဲ့ဆက်ဆံမှုတောင်းတော့စိတ်ကိုဆက်ရှားတာစိတ်ကိုစိတ်ဆက်ရှားတော့ကိုယ်ကလည်းပါတော့တယ်လောယူပါတယ်ဒါပြည်လူရတဲ့သဘောပေါ့လေဒီကျင်တော့ကြာမုန်းကြီးရရက်ကြာအရင်တွေ့ပြီဆိုလို့ရှိရင်ဒီထဲမှာတလုံးလုံးနေပါလေမပြီးနေတော့တော်သားတွေလှုပ်ရှားနေတယ်ဒီဒီနာလေးနဲ့ညီများပြီးတော့မတိလမောင်လူသားနဲ့ဒီလိုဖြစ်သွားတာပဲတော့အဲ့မှာသင်္ဆန်နဲ့ဆက်ရှားမှုတချို့အဲ့ဒါကိုမသိနိုင်တဲ့အတွက်လျော့ရှိလို့ဘုအရှင်အရှင်ရောက်သွားတာလည်းလည်းပဲချိန်ပြည့်နေရတာပါပဲမောဟကတော့တတိမရှိဘူးဆိုရင်ရေကအဲအလုပ်ကိုရှိတိုင်းရှိတိုင်းပါနေရပါမယ်သူကငြိမ်ငြိမ်လေးနဲ့ဆွရှားတဲ့ပုံလေးရှိတယ်တရားဆိုတချို့နေရာဆန်းတိုင်းမှာအမိုက်နဲ့ကန်တိုင်းအရာလုတ်တတ်တာကြီးကျောတတ်တာကြီးရှိပါတယ်ခေါ့အဲဒါမောဟပါနေပါလေသူကအဲဒါဆွရှားပါတယ်သူကလည်းဒီတော့တင်ခြင်းရာဒုက္ခမောဟလှုပ်ရှားမှုရှိနေတဲ့ဆိုလို့ရှိရင်သူတို့လည်းသိရှင်တဲ့အကုသိုလ်စိတ်ညာလည်းပဲလှုပ်ရှားမှုရှိနေတဲ့ဆိုတဲ့သဘောရပါတယ်
ဒီနည်းနဲ့ကတစ်သေးသေးအယုံတဲ့သွားလို့အရိယာဆေရောက်သွားပြီဆိုလို့ရှိရင်အထူးအားဖြင့်ရဟန္တာဆေရောက်သွားပြီဆိုလို့ရှိရင်ဘုရောဘုရောကမှားခဲ့တဲ့အကုသိုလ်တရားတွေလည်းတော့ဘဝလိုက်ပြီးအကျိုးပေးတော့ဒါတော့သင်္ချေနဲ့ကုသိုလ်တရားတွေဆိုတာလည်းမဟုတ်တော့ဘူးသူကကရိယာဖြစ်သွားတယ်ကုသိုလ်တရားအာလောကုသိုလ်တရားတွေဥပ္ပိင်္ဂါကအဲဒါရရဲ့နောက်ဘဝဘဝတိအရှုံးပေးတော့ရှုံးပြီးပါဘဝဒီပါတစ်ခါတည်းရေးပြီးတော့တော့ဘဝဆုရှားမှုကိုသိနေတဲ့ဘဝဒီအဆုံးလုံးရေးပြီးတော့တော့အဲဒါကိုသံသပ်ခေါ်ပါတယ်ဆုရှားမှုခြင်းလေးနေတဲ့နေအေးဘူးတဲ့ဒီလိုဆိုပါတယ်သန္တိဆိုတာတည်းရှိပါလေသန္တိဆိုတာကသိစားမှုရှင်ကြီးနေတဲ့နေအင်းကြီးဆိုတာရှိပါလေတော့အဲ့ဒါလည်းနည်းနည်းလေးပြောပြောမှသဘောပေါက်မှာလည်းရှိပါလေဒီသန္တိဆိုတာကယဂတ်ဆာလအလှူရှာခြင်းချင်းဆိုတဲ့သန္တိဆိုတာကနေတဲ့ချင်းဆိုတာကသုံးမျိုးရှိပါတယ်။တိသေင်္ဂသံတိအချိန်မဲအချိန်မဲဆက်ဆက်ခြင်းရဲ့ဤတခြင်းနိအကျန္တသံတိအချိန်မဲနဲ့ဟုတ်ခဲ့တဲ့အချိန်ကြီးပေါ့။သေင်္ဂသံတိအာတိလာတဲ့ခါကျတော့တခဲရှိပါတဲ့ဉာဏ်ကြံရေးဆိုရရတာပေါ့။အဲ့ဒါအစ္စနသံတိခေါ်ပါလေအချိန်ကြီးတကယ်ရင်းရင်းရင်းဆိုတော့ဒါကသာရှိဒီကနေ့ဆက်ဆောင်ဆိုပြီးတော့ဒီလိုရင်းရင်းနဲ့တော့သမုဒိသံတိဆိုတာတကယ်ရှိပါလေသမုဒိသံတိဆိုတာကတော့အခုတော့မဂ္ဂင်၈ပါးပါတဲ့ဥစ္စာဘာဝနာဒီကပွားရတာမျိုးမဟုတ်ပဲနဲ့တကုံတရားအလေးရှိရင်ကြည်ယုံရတာကိုယ်ရင်းကရာခရှိတဲ့ရုပ်ရှားမှုတွေဟောဒီနေ့အေးသွားနိုင်တယ်ဆိုတာတကူရှင်ပြောပေါ်မှာယဉ်ကျေးမှုရှိနေရှင်အဲ့ဒီနေ့တော့အပြည့်ချပေးတယ်နေ့တော့ဝင်စားတော့မယ်ဆိုတာပေါ့အယူဆတမျိုးပေါ့အဲ့ဒီအယူဆတမျိုးနဲ့ရှိဆက်ထားတဲ့နေ့တော့ကသမှုတိသံဒီခေါ်တယ်ဒီကတော့အလုံးမပါဘူးအပြောတက်တဲ့နဲ့ပြီးရတဲ့သမုဒ္ဒသံတိကိုခေါ်ပါတယ်။ညာကတော့သံတိပဲလို့သူတို့ယူရတာတူတဲ့ပုဂ္ဂိုလ်ရတာသံတိပဲလို့ဝါယူတော့အတိမတ်ရှိတာလို့သံတိလို့ဆိုရတာပါလေ။ဒါကသမုဒ္ဒသံတိကိုခေါ်ပါတယ်။အဲဒီသုံးမျိုးတွေကဒီကသံတိဆိုတာသဘုဇ္ဇပညာကိုယ်ရေကပေါ်တိုင်းပေါ်တိုင်းအာယုံပေါ်ခဲ့လိုက်ပြီးတော့ရှင်းရှင်းအဆိုင်ပြီးတော့မှတ်လို့သမစ်ကသူ့ရဲ့အာယုံမှာစိတ်ကလေးဆိုင်ဆိုင်ကြပြီးတော့ကိလကသမားကြီးကအပြည့်လာပြီးဆိုလို့ရှိရင်ယုံနာအဖြစ်ရဲ့ပေါ်လို့မြင်လာတာပဲပေါ်ပြီးတော့ကြောက်သွားတာလေသဘောကအဆိုင်ရှိတဲ့အာယုံလေးကြီးသူရှိခြင်းမှာရှိလို့စပေါ်လာတာလေးတွေတရားစစ်ဆုံးတတ်သွားတယ်တရားစစ်ရဲတာရှိတယ်အဲ့ဒါမရဲတာရှိတာကဝိပဿနာဉာဏ်ပဲရဲတယ်ဆိုရင်အစွဲလေးညင်ညောက်ဖို့လေးပါလေအဘုဒ္ဓကိုသိပြီးတော့အမြဲဘူးဆိုတဲ့အတိလေးရှင်းသွားတော့အမြဲဘူးဆိုတဲ့အတိလေးရှင်းသွားတာလည်းပဲရဲတယ်ဆိုတဲ့အစွဲလည်းပဲအလိုလိုချက်သွားတာပါကျဲတယ်ဆိုဆွဲလို့ရှိရင်ပြိတ္တာကိုရှောင်းလို့လာတယ်။အခုတည်းကမမြဲတာရှိတော့ကျဲတယ်ဆိုအဆွဲမရှိတော့အဲဒီဉာဏ်လေးဖြစ်တဲ့အခါကမှအချိန်လိုက်အချိန်လိုက်ပြိတ္တာကိုရှောင်းလို့ရှိနေနေပါလား။တခါတခါမှရှင်းရတာရှိတယ်။ရှင်းအပ်မှသိသွားပြီဆိုလို့ရှိရင်ကောင်းစားချမ်းသာလို့ဆိုအဆွဲလည်းရှိတော့ကောင်းစားချမ်းသာဆိုအဆွဲရတော့ဒါပြိတ္တာခေါ်ပါလား။ရှင်ရဲ့အစ်အမှန်ကိုရှင်ရင်းကသိသွားတဲ့ဥပဒနာညာရှင်းလိုက်တာလည်းပဲ
ကောင်းစားချမ်းသာတယ်ဆိုတဲ့အစွဲကလည်းဆုံးရှုံးပါလို့ရှိတယ်ရိပ်ပါတယ်အဲ့ဒါဒီလိုဆန်းလို့ခေါ်တယ်ဒါအရှိကအာယုံရဲ့သဘောတည်းတည်းကလေးပေါ့ဒီလိုပါဒီလိုအတ္တလည်းဟုတ်ဘူးကောင်းစားချမ်းသာတယ်ဆိုတဲ့အတ္တလည်းဟုတ်ဘူးချုပ်ချုပ်တဲ့သဘောပါလေဒီချုပ်ချုပ်တဲ့သဘောပါလေရှိပြီးတော့ကျက်တော့လားဖြစ်လိုက်ခြင်းလည်းမကောင်းလားဒါဒီရပုံမရှိဘူးသဘောတည်းတည်းကိုပြည့်ပြည့်ရှင်းရှင်းသိတော့တာအနတ္တကိုသိတယ်ခေါ်တယ်အနတ္တမျိုးဆိုရင်လည်းခေါ်တယ်အဲ့ဒီဉာဏ်လေးသိလိုက်တာလည်းလေမြဲတဲ့အကောင်းဆုံးချမ်းသာရဲ့ဆိုတဲ့အတ္တမရှိဘူးဆိုတာပါအဲ့ဒီရှိတယ်သူမှတ်ပြီးတော့ဆုတောင်းပြီးရင်းတော့တာအဲ့ဒီဝိပဿနာဉာဏ်လေးသိတိုင်းသိတိုင်းပါလေအမှန်ကကြည့်လို့မြဲတဲ့အကောင်းဆုံးချမ်းသာတဲ့ဘာလို့ဆိုကိုယ့်လိုတဲ့ဖြစ်ကြတယ်ဆိုတဲ့စိတ်သာလှူရှားမှုစိတ်သာစိတ်သာလှူရှားမှုဖြစ်ခွေရပြီမယ်လို့ဝိပဿနာဉာဏ်ဖြစ်လိုက်တာလည်းပဲအဲ့ဒါကြီးဝိပဿနာစိတ်တိုင်းစိတ်တိုင်းမှာအချိန်တိုင်းအချိန်တိုင်းငြိမ်းယူပါတယ်ဒီလေကောင်းစားချမ်းသာတဲ့ဘာလို့ဆိုကိုယ့်လိုတဲ့ဖြစ်တာပဲလို့စဉ်းစားပြီးတော့လှူရှားမှုတွေကျင်းပြီးတော့ငြိမ်းပါတာဆရာတော်ကဆန္ဒခေါ်တယ်ဒီတိရစ္ဆာန်ကြီးကတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့အရှင်ရတာရဲ့ခါအထူးသဖြင့်ဆက်ဆက်ရောက်ပါတယ်အသက်ဉာဏ်တွေရောက်ပါတဲ့ခါသတော်ကိုခိုင်မှသတ်တတ်ပါတယ်ဒီမင်္ဂလာရာဇသီကအာယုကိုခေါ်ပြီးတော့ပေါ့ရာဂဆုံးကြည့်တာတော့မလိုပဲနဲ့ရာဂနဲ့ဆက်ဆံမှုရှိနေရင်တင်းနေနေဖြစ်နေတာကိုကျောင်းရတယ်ဒေါသဖြစ်စရာအကောင်းဆုံးကိုအာယုကိုပေါ်ပြီးတော့တမင်တော်တာကိုသုဘကျေသာပြလို့နှိုးကြည့်တော့ကသောတာမလိုပဲနဲ့ဉာဏ်ကြီးတဲ့ရဲ့ဖြစ်သွားတာလည်းသူကျက်တတ်တယ်ကမှလည်းအဲဒါဒိဉ္ဇာတိအာပြည့်ရဲ့အစိုက်တာပါတော့ကအာဝေတောင်းလောက်အောင်ပေါ့လေတမင်ညာကတော့သာနှိုးကြည့်တော့ကမလိုပဲနဲ့သုဘကျေသာပြနေနဲ့ဉာဏ်သက်နိုင်သေးတယ်ဆိုလို့ရှိရင်တကယ်အည်ဒီလို့ပြည့်တော်နဲ့အစ္စနတန်တိခေါ်တဲ့သာရဒမောဟသိက္ခာယဆုံးနေလက်မိစ္ဆာဘောရောက်သွားပြီဆိုလို့ရှိရင်တော့အထူးပြုကြရှိပါဘူးအဲဒါအဲ့ကျတော့ဆန္ဒရတော့မိစ္ဆာကိုတောက်ထားပါလေတခင့်လှုပ်ရှားမှုပြည်ပြီးတော့အရင်းကပ်ကိုရည်ရည်နဲ့ဆုံးလို့ရှိရင်တော့အရှိပိုင်းကတိရဆန္ဒရှိအောင်အထူးရတာပါလေခြေလိုက်ခြေလိုက်ငိမ့်ပါမှလှုပ်ရှားမှုပြည်ပြီးတော့ခြေလိုက်အဲဒီကဤသံဃာကအချိန်ကြီးလှူဆောင်မှုပြည်ပြီးတော့ဒီကဤဤဟုရတယ်နောက်ဆုံးသံဃာတိသံဃာတော့ဘုလားပြောတဲ့အတိုင်းအလုပ်မပါပါဘူးဘာလို့လဲလဲပဲလွယ်မှားတဲ့အလုပ်ဆိုလို့ရှိရင်လွယ်မှားရအတိပဲရမှာပါပဲဒါကနောက်ဆုံးသံဃာတော့ဘုရားနဲ့မပတ်သက်ဘူးဘုရားနဲ့မပတ်သက်တဲ့လို့ဘုရားလည်းဆိုရင်ရှင်ရဲ့ပုဂ္ဂိုလ်တွေလည်းဘာမှမပတ်သက်တော့ဘူး။အဲဒါကိုအပြည့်ချုပ်ပြီးတော့မရှင်းနေတော့ပါဘူး။ဒီကံတရားကိုပြီးလိုက်ကြပြည့်စုံရှင်းလာတဲ့ဒီအထုလို့ရှိရင်သတ္တိသုံးမျိုးတွေကပထမဆုံးသတိဉာဏ်ဆံပြီးအစ္စဒါဆံပြီးရောက်ဖို့ရသိကြပါလေ။ဘုရားမစွာကိုယ်တိုင်အဲဒီသတိမျိုးကိုရောက်ရှိပြီးတော့သန္တဖြစ်တော်မူပါလေကိုယ်တိုင်ကိုယ်ရောသန္တဖြစ်တော်မူသလိုအများတတ်တော်ရည်လည်းပဲမိမိလိုຢາກဆက်ရှိရလို့လျှောက်ဖို့ကြီးကျေးဝင်းပြီးတော့ပါလေဒီတဲ့နည်းဖို့ရတရားဟောကြားခဲ့ပါလေအဲဒါကတော့သမထာယသမန္တိရှိရှိတယ်ဆိုတာပြပါလေဒါတော့ဒီတဲ့နည်းဖို့ရဒီနည်းဖို့ရအလုဟာဆိုတော့တကြီးဖြစ်လို့လည်းသဘောမပေါဘူးအခြားရည်ရည်တွေကမပေါဘူးသတ္တဝါတွေတဏ္ဍာမရာအလုသမောဟလှုပ်ရှားပြီးတော့မရည်ရည်ဖြစ်နေတာကိုရည်ရည်ဖြစ်နေတဲ့သဘောကတကြီးဖြစ်လို့လည်းသဘောမပေါဘူးသူကြီးဖြစ်လို့သဘောမပေါဘူးအဲ့ဒါဆိုလိုပါတယ်တဏ္ဍာဒီတော့စိတ်ဟာဘယ်လောက်သာရှင်းလဲဆိုတော့ရှင်းတော့ဘယ်လိုစိတ်ထားနေအပေါ်တော်ဆိုတော့
ပထမဆုံးတရားတော်ကိုဆင်ယူပြီးတော့ပြောရမယ့်တရားတော်ကိုဆင်ယူပြီးတော့သတ္တဝါတွေရာသရှိတဲ့အစံကိုဖြည့်ပြီးတော့မသိကြပါသေးနဲ့အဲဒီခြင်းကလွတ်ပါစေဆိုတဲ့အနေနဲ့ခြင်းကလွတ်စေလိုတဲ့ကရုဏာနဲ့ကရုဏာရှိရှိပြီးတော့ပြောကြတော်မူတယ်။ဘုရားရဲ့အခုတရားထုတ်နေတာဟာဘုရားရဲ့ဆံကိုယ်တိုင်းအာထုရာသရှိတဲ့အစံကိုဖြည့်ပြီးဖြည့်ပြီးတော့သင်္တော့ဖြစ်တော်မူမှာဘုရားရဲ့ဒီကိုသင်္တော့ဖြစ်ဖို့ရာကြောင့်ဒီကရုဏာဆက်ပြီးတော့ဟုတ်ကြပါပဲလို့ဆိုရင်အခုအဲ့ဒီတရားကိုလက်ပြအားထုတ်ရတာကိုယ်ကသာရိနဲ့လက်ပြပေါင်းစပ်လို့ပြောတဲ့ဆင်းရဲကြီးအဲ့ဒါသိလားရှိပေါ့ဆိုတော့ဒီနေ့ရှိပါလို့ရှိရင်သမဏေအတွက်မှာသမဏေမှာစိတ်ကပေါင်း60ဆိုတော့ကွက်ချီမှတ်နေလို့ရှိရင်စိတ်ကလည်းမှတ်နေလို့ရှိရင်အချိန်ပေါင်း60ပေါ့ရာဇသတိလက်စားကြီးသိရသိနေသေးတာလေနာမည်ဆို300တနားဆို3600နိုင်ဖို့များတော့အတူတူဆိုတော့သုံးလုံးဆိုတာသုံးလုံးဆိုတာဆိုတော့တောင်းနဲ့သိနဲ့ပန်းနဲ့စီတော့ပါအဲဒီကလားအတူတူဆိုတော့အကြည့်ရောစားစီတော့ပါမကလေးကိုဆက်ဖို့ပဲအရေးရှိပါတယ်ဒီတော့အခုလူကြီးတို့အထုတ်ကြရတဲ့ပရိသတ်ခြေသားရဲ့အကုန်ကြီးကိုပြည်ပြည်ဝဝကြည့်ကြတော့လေညာလို့တဘုဆာရဲ့အဲ့အကြည့်နဲ့ဒီဒီစီစီဆက်ဆက်လောကအိတ်ကြီးဆန္ဒထားပြီးတော့ဇန်လက်ရှိမှာမရမလားပေါ့ရှုမှတ်ပွားများနေတဲ့ပုံပေါ်ရင်အဆုံးဒီစန္ဒီတရားစန္ဒီအစ္စလာစန္ဒီရောက်ပြီးတော့အားမထားပါနဲ့ဒီလိုမဟုတ်ခဲနဲ့ဒါပါလဲဒီလိုနဲ့ဘာကြောင့်လဲဆိုတော့အသေးစံတွေရောက်ပြီးတော့စိတ်ကြကြကျင်းလန်းစဉ်ကိုလက်မခံနိုင်တဲ့မယုံကြည်မလေးစားမရှိမဆက်ပေါ်တံပိုးမဆားတံပိုးမဆားရဲ့အထုရင်ပုံကိုဖို့တော့ခေတော်တော့အမှန်မှန်ခံပါဘူးဒီတော့ကျွန်တော်ညီမကပြောနေတဲ့ပြိဿောက်မိုင်းဆိုတာကစိတ်ရဲ့ရင်းရောက်ဖို့ဆိုတာစကားသာရှိတာစိတ်ပြိဿောက်မိုင်းရောက်ဝင်လာတဲ့ပြိဿောက်ရဲ့နိလာနဲ့ပြိဿောက်ရဲ့နိလာရဲ့ပိုင်းရှင်းပြီးတော့တကယ်ရှင်းလို့လို့ကြည့်တော့မင်းဟာဒါမျိုးပဲဆိုတာပါဘူးကိုယ်တိုင်ပေါ့ကျုံကြီးဖြစ်တော့အောင်လို့ပြုထားရခြင်းကောင်းကောင်းပြည်လာတယ်ညာလို့တံပိုးထားတဲ့ဆေးရအာထုတဲ့ကာလမှာတရားစံပြီးအကြည့်ဝါကြနေကြပါလေဒီကစံပြီးအကြည့်ဝါသွားလို့ရှိရင်တကယ်အကြည့်သေးတဲ့ပြည့်စုံတဲ့အစ္စန္ဒစံမျိုးကိုရရှိပြီးတော့ဘုရားမြတ်စွာဟာတကယ်ဆန္ဒဖြစ်တော်မူပါလေဆန္ဒဖြစ်သလောက်ငါတို့အရာတ္တဝါတွေကိုလည်းပဲဆန္ဒဖြစ်ဖို့ရာလို့သူနဲ့ဆောင်ပြီးတော့ဟောကြတော်မူတဲ့ဟောကြတဲ့အတိုင်းရှင်းလို့လို့ဒီလိုအကျိုးရတာလို့ဖြစ်ပါတယ်ဆရာမတို့ကိုယ်ရိုးကြယုံကြည်စိတ်ရဲ့ဖြစ်ဆက်ရအောင်သူသာအဆင်လိုက်ကြတာဒီလိုတိုက်တွန်းနေတဲ့ဒီနေ့တရားဆုံးပါလေပါ